Shivanima Kanangaba Shukago, Sinidja Shutha, Yogi, Drogomia, Hoga. He did not go Nala Yone Yajini Handa did not only Avi, Ubadna Shukago, Bebum Beba, Vanilla Avi, Shubabo, Yanjado, Mure, should have seen Donny Mara. Mashuda did a yogi dumho. Made a mamma John did a yogi, they got a loud giant knowledge, no? Namale, oh, Sheva did a bite, Anabana Baba, Denga, yogi, a diamond, Jambido, not on Gibido, no? Yodo, Lady, Kanangava. The girl led to you like a banjo, Sita Kana, Dama, Kanangava, what you are. You buy your Ayobi, so good, Rariga, so with it, they did a bite. Is that I was on a photo at the Sinian Sing Magoga, Kanangava. Yindi Lokoto at the Sago Winyamana Kanangava, Namri Saima Kanangava, Namirana Makanangava, Uto Makanangava, Zokona Jamala, the Jane Makanangava, the two of it. Rayona Jamala, the Jane Makanangava, the two of it. No? I will shoot a bite. Legoma, Noga, Yuba Yongosella, Ayo need it. Manodara Wudi, Nakuru, Jamba, Boini Pin, and Iboni Malakanangava. Manodara was a Malakanangava, no Zog, Konaji Jaga, and a Zori Makanangava. Rayon is a giant, and Rayo Makanangava subject. Say that Kana Daima, Kanangava, Port, sure, no? I love Sugar Digo. Yajini Bago, Udi Jenny, Honey. Kanubadanadi Brandomo, Urananubadanadi Brandomo, Sidanubadanadi Brandomo, Nirana Baba, Amina Hotare, Damanubadanadi Batando, Hadu, Mayon look. Hana Gaba Nipi, Ubadana Sugar, Tabi, Honiara, Diludo, Mizia, Mahobabu, no? But the Wadoya is that the Dakango Gibido, Yashinga, Hilo Judan. Dilo Shuin let Jordan when I Dilo Shuloma Jordan Moga, Dilo Shuin let Jordan when I Sobi. Ni Mumionet, Shuba, Donda, Bongo Piazzi, Hoja, Dom Mulore, Edward Dilo, Ni Mumio Honey. So the need a Belovi, Mumio Piavi Melo, Shuam, a Shugam, Paramata, and Dadagaro, a Durube. Paramata, Dadarima, says the yo neighbor, so be the Lemio. The Dauda Brahma Pita, Libango Lola Dauda needed Yogi Drogondo, Patama Brahma Kore, Sidia, Judia Brahma Kore, Sidia, Tadia Brahma Kore, Yodia. Ari says that the Yodia de go Lakana Rada, Bisu Badam Badatani, Afi, Senator, Shuba, the Tata, people. Ari Lodezi Tabi, the Drogondo, Apo Ubadana Guri, to judge, no? The Jojo Yogi Drogonica, Yogi Nanigo, they did a Baima, Guranga, Saint Nakubanga, Naniabo, no? Yoga, Yodia, Yona Nava. Yona Navago, they did a Baima, Goga, Yodia did a Badalo, a Dinanga, baby, Madame Machine City. Two Muki, Ilobogo, Naniana Badalo, Dinga, Dancini, Yona Badabi, a Dinanga, Madame Shimu, Nana Badabi, a Dinga, Dancini, Arilobogo, Yola Sida. The Jojo Jara, Yodiari, they did a by Madinanga, dancing, and Nadiadi, they did a banjara, Dinanga, Madame Sinsini, Yane, Dilobogo, building, as she died. The Jojara, Yona Nabalo, they did a by Magoga, Sita Ginala or Dana Sissi, Mapsia, Hilo Drogoni, Sika Vare. Eraja, Ogori, is that that he would give it up. Yodiane Adina Danjibiro, Nadia Badina, Madanjin, Drogon Chicken, Todrogoniva, Yodiane Adina, Yodiane Badai, Adina, Danjin Finity, and Yodiago to Hope. Nadiane Badalo, Adina, Danjimu, Machida, and Nadia Dego, Wilna Dabo, Dina Dabo, Dinkara Dabo, Winnie Dabo, Lebo, Polido, Nabo, Bombi, Wibadana Shubu, Yasin, Nujado, Mujin Pit. Anangava Suragale, Balelo, the Pampiamiro, Pramada, this is a nega, Piangilato, say, the day, Yodia. He says the Yodia de Gongabo, Boletago, Kanangava, Coleta, no?
Tejo Pisa Wagi, Naudo, Yampinya Tamia needed Tika, Vinyawa, Turagoni, Pika, Soyele, Toduragoni, Yasini, Kanangavani, Kishodo, Mure, Dilo, Social. The Jojo Dragoni Jara, Yogiana Badati, Dinanga, Madansimu, do in it, Nandiana Badelo, Dinanica, Dansin. Tobago Yogo Yasini, no lame, Hogwe, Irana, Dina Nifi, Kishodo, Mure, Toto. The gay sugar go yolong for a banyola, the Irana, Dina, Nizuragale. A bit of my judging at Dragoni at Dreda. Lego $9. A bit of Mago, my judging at Dragoni at Dragaro. Hello, Teralita, Kakaway, no? So the candy fish is ready visible. Yahoo had a dinner of the Kugoro, you did the Ukayo, Bansing Peter, Najikaya, no? Kanangabani, Jashi Hojabjata, don't move it now. Irana did not need it. He says it is Yodia de go, the son of Pompito, we but not sugar go, Yashin, Belu Hodre. Bunaza, Brambego, Beko, Dameto, Damanu Badi, we are ready, Sadu, Izadiga, Bahire, do Iranedu. Bikoe, Chedayando, Katambe, Bombe, Bambani, Bikoe, Chedayando, Bunaza, Brando, Yodoga, Beko, Yogi, Handi. Izadiga, Bahire, do Iranedu. Sadu, Izadiga, Bahire, do Iranedu. Sauba Gondo Izadiga Irana Bahira Irana do Nai. Sauba Gondo Izadiga Irana Bahira Irana who Koto Agondo Dami do Damada Bodiado upon night. Dama nobody Damada Bodiaho, Bama and Tada Suli, we had a D Nele. Kadensa Bana Bigaway Bego Dame do Dama nobody we had a D Sado Izadiga Bahire do Iranedo. Bikoe Chedayando, Katinsa, Bebon, Bebam, Benila, Afi. Biko Yogi, Handi, Sado Izadi Gabaire do Iranedu. Adwe, Abi, Iranahu. Sauba Gondo, Adwe, Abi, Iranahu, Koso Agondo, Dami do Damadabodiado upon night. Damanubadi Damadabodiaho, Bamanda, Sulesi, we had a dinner. Yashi Goro may be of young Pigome, no? Hiro Ayaranaga, a doing Ayarana, Ayarana, no music. A doing Ayaranaga, Sakayarana, Dodayarana, Ganayarana, Zimayarana, Kayarana, Manayarana. Found like the Yo Irana, Akidaga, Manayarana, Mano Ajidalo, Konamar, no? Papilo Lazaro. Vao, Wayam Pandrada, so the Mula Diga Zaraga, Center, State of Midima, Bengo the Baba and then choosing at the Vosi, not stealing it at the Vosi Alu. Poemano Adiga, let's see it. Say Aluha, let's see it. So they did jump and not you, Badi. Today, I could do the jump, no? Raja Manayaranaga, Nadia, Polido, a doing Iranaga, Chauba. Abia Iranaga, Rubairana, Dairana, Ganayarana, Radairana, Poda Vairana, Damayarana, Chauba. Poda Vairanaga, but we did so while. Damayaranaga, Dukumayo, and Yay, usage of Yone, sitting as a Nalumpa. Now we but Nanya eat a sugar, I am going to go, no? Logo Radiadi, prepared her. You know, Eddie. The sent Nabama, Ayadana Sraga, Buffalo Irana Cole, and doing Irana, a being Irana, the Bajan, Konya, he binding the Nero Cynthia. Logama, the Gairi, Ima Dari, the meeting, Yazwa, the church, she got. Eddie, that meeting, the Mamibaga, Yogi, Sincha, Yare, a dual loser at Yodi, Machida, he the forward. The Chandamigo, Machimia, Noloro, Maho, he Damiga, Bobby, Limare. Bobby or Sikaya. Sikaya and the Duga and Dwellu, the water we do at the Atari Allo, at Nantaya. Neither Bobby Udino. You diary Rema, a Dwene of the Snaku, nicely like a binding parlor. You buy your dada, you can run for the Bayo, the Mayo, and Yani, Yogiga. He cannot a Dwema, Machilula, Mazia, the Dugo, Baira Renado, for her, a being Arenado for Hana a Dwema, Machilula, Shiva.
ရှိလျက်နဲ့တို့ကအပြင်းလူလို့သုံးထားကိုသားသမီးမဟုတ်လို့တော့မဟုတ်ဘူးကိုသားသမီးတော့ကိုသားသမီးပဲဒါပေမဲ့သူကစိတ်မချရတဲ့သားသမီးဖြစ်တော့သူ့ကိုအပြင်းလူထားထားစိတ်ချရတဲ့သားသမီးကြတော့အတွင်းလူထားထားဒီသဘောမျိုးပေါ့တော်ပါရီဟာဒီအာရဏ12ဆောင်ရှိတဲ့အနက်ကအတွင်းအာရဏနဲ့အပြင်အာရဏနှစ်ခုနှိုင်းယှဉ်ကြည့်လိုက်တဲ့အခါအပြင်အာရဏတွေကိုစွန့်မယ်ဆိုရင်မဆွဲမချောင်သားလို့စွန့်ရတော့မယ်ဆိုရင်စွန့်နိုင်တဲ့စွန့်အားရှိတတ်လို့ဖြစ်အတွင်းအာရဏကြတော့ပို့ပြီးတော့တွေ့တာကြတယ်ဥမာမျက်စိအကြည့်ပေါ့ဒီမျက်စိအကြည့်လေးပျက်စီးသွားမှာတော့အမှန်တန်ဆိုရင်နာအကြည့်နှာခေါင်းကြည့်ရှားကြည့်သူတို့ကအတွင်းပုံကြသူတို့ပျက်စီးသွားမှသိဆိုရင်တော်တော်လေးကြောက်ကြဆက်ပြီးခင်းခင်းဆောက်ရှောက်ပေးနေရတယ်ဒါကြောင့်တရားတွေကအတွင်းသောအနေနဲ့အာယုံထထလို့ဘုရားရှင်ကတရားတို့ရဲ့ဣဇ္ဇာတိအတက်ခံကြည့်ပြီးအတွင်းအရဏလို့အမည်ပေးပြီးဟောလိုက်တာယူပါယုံတစ်ခုကိုခန္ဓာအိမ်မှာတည်ရှိနေတဲ့ယူပါယုံတစ်ခုကိုစွန့်လွတ်ပါစေတော့မစွန့်လို့ချင်းပြင်မဲ့လို့စွန့်လွတ်ပါမစွန့်မနေရစွန့်ရမယ်ဆိုရင်တော့အတွင်းအာရဏလောက်တော့သိကြွတတ်မှုမပြင်းထန်ဘူးနည်းနည်းစွန့်မယ်ဆိုရင်တော့စွန့်နိုင်တဲ့စွန့်အားလေးတွေအထိုက်လျောက်ဖြစ်နမူနာအင်းနဲ့ပြောရင်တော့လက်သက်ခြေသက်ကြည့်နော်လက်သက်ခြေသက်လှိလိုက်လို့မိမိရဲ့အိန္ဒြေတွေဘာမှသိပြီးမပြတ်စည်းနိုင်ရင်လွယ်လွယ်နဲ့စွန့်နိုင်တဲ့စွန့်အားရှိတယ်သို့တော့မစွန့်နိုင်တဲ့လက်သက်ရှိပရပိုက်မှလည်းရှိပုံတော့ရတယ်နော်ဒီကနကပရပိုက်ဆိုတာရှိတယ်လို့နော်လက်သက်ရှိပရပိုက်ကြီးတွေရှိတယ်လို့လက်သက်ရှိပရပိုက်မှတွေလည်းရှိပုံတော့ရတယ်ဘာကိုသိပြီးနှမျောပြီးတို့ဒီလက်သက်ရှိကြီးတွေထားတယ်တော့မသိဘူးနော်ယဟန်တော်တွေကိုတော့ဘုရားရှင်ကလက်သက်ရှိမထားရဘူးဆိုပြီးသိက္ခာပုဒ်သိတံပညာထားတယ်ဘာဖြစ်လို့ပညာတယ်ဒီကြီးတွေကြားဘူးမကြားဘူးရင်လည်းဘုန်းကြီးကနည်းနည်းပြောချင်လို့ပါကိုရောဘာဆုံးခံကြွတယ်ဆုံးခံကြွတဲ့အချိန်ကကြတော့ကလေးမကဆုံးခံကြွရင်တဲ့စကားပြောတယ်လူဖက်ဖို့ပေါ့လေကိုရောကမဖြစ်နိုင်ဘူးရင်းနေကဲအရှင်ဘုရားတပည့်တော်ပြောတာကိုသဘောတူရင်တူမတူရင်အရှင်ဘုရားတပည့်တော်ကိုကုတ်ဆွဲပါတယ်ဆိုပြီးတပည့်တော်អော်လိုက်မယ်သူကသူစိတ်ဆွဲပြီးတော့သူကអော်ပါလေရောဟောလဲអော်ခြင်းអော်ပေါ့သူကသူစိတ်ဆွဲပြီးអော်ပါလေရောအဲ့ဒါသူကသူစိတ်ဆွဲတာကိုကိုရောကစိတ်ဆွဲပါတယ်ဆိုပြီးអော်လိုက်တော့ဒီဝတ္ထုဇာတ်ကြောင်းကိုအကြောင်းခံပြီးဘုရားရှိခိုးကဲငါကိုရောကြီးလက်သက်ရှိတဲ့ရှိမထားနဲ့တော့သိခါဖို့ပြညာလိုက်ရဟုတ်တယ်မဟုတ်လားအဲ့ဒီမှာဒီလက်သက်ခြေသက်ဆိုတာကစွန့်မယ်ဆိုရင်လွယ်လွယ်နဲ့စွန့်နိုင်တဲ့စွန့်အားရှိဒါပေမဲ့အဲ့ဒီအတွင်းဘက်ကိုနည်းနည်းလေးဆုပ်လိုက်လက်ကလေးတစ်ချောင်းလောက်ဖြတ်ပါဆိုရင်တော့နည်းနည်းလေးတွတ်ဆုပ်ပါနော်ဒီသဘောပေါ့ဘာဖြစ်လို့လဲလက်မှာအကြည့်တက်ကလေးတွေရှိတယ်လို့ရှိပါတယ်ကာယအကြည့်တက်ပါနေတယ်နော်ပြီးတော့ဒီအတွင်းအာရဏအမြာရဏဆိုပြီးတော့နှမျိုးခွဲတန်းချထားတဲ့အထက်ကဘာကိုအာရဏခေါ်တယ်လဲအဓိပ္ပာယ်တော်တော်ကြည်ကြည်ပြတ်ပြတ်ရှင်းထားတယ်အဲ့ဒီအထက်ကယောဂီတွေမှတ်လွယ်တဲ့အဓိပ္ပာယ်တစ်ခုမှတ်သားစရာကောင်းတဲ့အဓိပ္ပာယ်တစ်ခုကတော့အာရဏဆိုတာကစိတ်စိတ္တိတွေကိုကျေပြန့်တော့အောင်ထည့်ထွင်ပေးတတ်တဲ့ကရိယာကြီးဓာတ်ပုံဆိုင်တွေမှာအင်နာဂျာလို့ခေါ်ဆိုအပ်တဲ့ပုံကြီးထည့်တဲ့ကရိယာရှိအဲ့ဒီအတိုင်းပဲဒီအာရဏတွေဟာစိတ်စိတ္တိတွေကိုကျေပြန့်တော့အောင်ပုံကြီးထည့်ပေးနေတဲ့ပုံကြီးထည့်တဲ့ကရိယာလေးတွေနမူနာဆိုကြပြီသက္ခုအကြည်တရှိတဲ့ယူပါယုံရှိသက္ခုအကြည်တကဒီယူပါယုံမှာလာပြီးရိုက်ခတ်လိုက်တာနဲ့လာပြီးထင်လိုက်တာနဲ့ဒီကြိမ်နေတဲ့စိတ်စိတ္တိကျေပြန့်သွားတယ်ဘယ်လိုကျေပြန့်လဲဒီယူပါယုံကိုနှိမ့်ချရင်လည်းပြုံးပြီးတော့စိတ်စိတ္တိကချက်ထွင်နေဒီယူပါယုံကိုကမနှိမ့်ချဘူးဆိုရင်လည်းမဲ့ပြီးတော့ဒီစိတ်စိတ္တိချက်ထွင်နေကျေပြန့်သွားတယ်အကယ်၍အတန်လေးတစ်ခုကြားလိုက်အောင်ဒီတန်ကကိုနှိမ့်ထိုက်တဲ့အတန်ဖြစ်ခဲ့ရင်ပြုံးပြီးတော့စိတ်စိတ္တိကိုချက်ထွင်ပေးလိုက်စိတ်စိတ္တိကျေပြန့်သွားမကြိုက်တဲ့အတန်တစ်ခုဖြစ်ခဲ့ရင်ဒီကောင်ကွာငါစော်ကားတယ်ငါကလာပြီးရက်လိုက်တာခံရင်သေးတယ်ဒီလိုငါကိုစော်ကားမော်ကားပြောတာငါနည်းနည်းမှမခံနိုင်ဘူးတနှုတ်လုံးဖြစ်ကျေပြန့်သွားစိတ်စိတ္တိတွေကိုကျေပြန့်အောင်ထည့်ထွင်ပေးနေတဲ့ကရိယာတွေပဲဟုတ်သလားမဟုတ်ဘူးလားဟုတ်တယ်တရားကြီးနော်အနံ့ကြီးနှာခေါင်းအရသာဒီတိုင်းပဲအတွေ့ဒီတိုင်းပဲစိတ်စိတ္တိတွေကိုကျေပြန့်အောင်ထည့်ထွင်ပေးနေတဲ့ကရိယာလေးတွေဖြစ်မနာရဏနဲ့ဓမ္မရဏကြည့်တယ်ပုံစံတူပဲနော်စိတ်ထဲမှာထိုင်ပြီးတော့စဉ်းစားတွေးခေါ်နေလိုက်တာစိတ္တန်လေးတချို့ကကြိုက်ပြီးစဉ်းစားလိုက်ရင်ပိုတော့အရသာကြည့်တယ်လို့ပြောကြပြန်တယ်ဟုတ်တယ်မဟုတ်လားစိတ်စိတ္တိတွေကိုကျေပြန့်အောင်ထည့်ထွင်ပေးနေတဲ့ကရိယာတွေဖြစ်ခြင်းကြောင့်သူတို့ကိုအာရဏလို့ခေါ်တော့ဒီအာရဏတွေအပေါ်နဲ့သရဝါတွေဒီမစွဲဘူးလားစွ
ဆွဲကြတဏှာနဲ့ဆွဲတယ်မာနနဲ့ဆွဲတယ်ဒိဋ္ဌိနဲ့ဆွဲတယ်ငါပဲလို့ဆွဲတယ်ငါဟာလို့ဆွဲတယ်ငါရဲ့အတ္တပဲလို့ဆွဲနေတယ်အဲ့ဒီအာရဏ12ပါးအပေါ်၌ဆွဲနေတဲ့ဒီတဏှာဆွဲမာနဆွဲဒိဋ္ဌိဆွဲအဆွဲတွေကိုဖြိုဖျက်နိုင်မှအရတ္တဖို့ဆိုတာကရဒီအဆွဲတွေပြုတ်ရင်အတွက်ဒီအာရဏဒေသနာတော်ဤအဖြစ်လည်းတမျိုးတစ်ဖို့ဝိပဿနာရှုဘက်ကိုသင်ပေးကြရင်ကျွတ်တန်းဝင်းနိုင်တဲ့သူတော်ကောင်းတွေလည်းရှိကြပြန်တယ်။သောသူတော်ကောင်းတွေကိုအကြောင်းခံပြီးတော့ဘုရားရှင်ကဒီအာရဏဒေသနာတော်ဤအဖြစ်ဝိပဿနာရှုဘက်ကိုအခုလိုထပ်ဆင့်ပြီးညွှန်ကြားတော်မူခြင်းဖြစ်နော်။နိစ္စဆုံးသူတော်ကောင်းတို့ကိုရွေးချယ်ပြီးထုတ်ပြပါဆိုရင်တော့အရှင်ရာဟုလာပဲနော်။အရှင်ရာဟုလာကိုတော်မြတ်ကိုဘုရားရှင်ကသုလရာဟုလောဝါဒတုတ်တာကိုခြေချွတ်လိုက်ဟောကြားပြီးတော့ခြေချွတ်တော်မူလိုက်တဲ့အခါအရတ္တဖို့စိုက်သွားတယ်။သုလရာဟုလောဝါဒတုတ်တာကိုဘုရားရှင်ဟောကြားပြီးတော်မူပါတယ်။သုလရာဟုလောဝါဒတုတ်တာဒီခုဟောမဲ့အာရဏပပအာရဏရှုခွင့်ဒေသနာနည်းပဲဖြစ်ပါတယ်နော်။ဒါကြောင့်အဲ့ဒီရှုခွင့်ကလေးနည်းနည်းလေးနားကြည့်ကြရအောင်နော်။ဣဒဘိက္ခဝေဘိက္ခုသက္ကုံသပဇာနာတိရူပေသပဇာနာတိယင်္ဇတရုပယံပဋိစ္ဆဥပ္ပိသတိတံယောဇနတိသပဇာနာတိယထာဇအနုပ္ပန္နတတံယောဇနတဥပ္ပါဒောဟိတိသပဇာနာတိယထာဇဥပ္ပန္နတတံယောဇနတပါဟနဟောတိတိသပဇာနာတိယထာဇပဟိနတတံယောဇနတအာယတိအနုပ္ပါဒောဟောတိတိသပဇာနာတိဘိက္ခဝေจิตယံတို့ဣဒဤသာသနာတော်မြတ်အတွင်း၌ဘိက္ခုယောဂီအဟံတိသက္ခုံသက္ခုအจิตကိုလည်းပဲပဇာနာတိကိုယ်ွယ်ပြပြသည်ရူပေသအသင်ယူပါယောတို့ကိုလည်းပဲပဇာနာတိကိုယ်ွယ်ပြပြသည်သက္ခုအจิตကသက္ခာယရဏရူပယောကရူပယရဏအတွင်းအာယရဏအပြင်အာယရဏတစ်စုံဟောလိုက်နော်သက္ခုအจิตကိုလည်းသိရမယ်လို့ဘုရားဟောတယ်ယူပါယောကိုလည်းသိရမယ်လို့ဟောတယ်သက္ကုအจิတတိသက္ကုအจิတတခုတည်းဖြစ်နိုင်တဲ့စွမ်းအားရှိသလားမရှိဘူးသက္ကုဓာတကကလတ်လို့ခေါ်ဆိုအပ်တဲ့ကလတ်အမှုံလေးအနေနဲ့ဖြစ်ဒုကလတ်အမှုံကိုတက်ခွဲလိုက်ရင်ပထဝီအာဘောတေဇောဝါယောအဇင်းအနတ်အယတာဩဇာဇီဝိတသက္ကုအจิသက္ကုပတာဒဆိုပြီးရုပ်သဘော10ခုရှိအဲ့ဒီ10ခုပေါင်းစုမှဖြစ်နေစွမ်းအားရှိသက္ခုအจิတတခုတည်းဖြစ်နေတဲ့စွမ်းအားမရှိဘူးဒီသက္ခုဓာတကကလတ်ကလည်းသက္ခုဓာတကကလတ်တခုတည်းဖြစ်နေတဲ့စွမ်းအားမရှိပြန်ဘူးမျက်စိမှကြည့်လိုက်ရင်မျက်စိကိုဓကမတန်လမ်းစဉ်ကဓလေးပါးရှုနေတဲ့ယောဂီသူတော်ကောင်းများခုနကအာနာပါနတို့လို့သို့မဟုတ်ကတိုင်းတို့လို့သမာဓိတစ်ခုခုထူထောင်ပြီးထိုသမာဓိမှအထပေါ့နော်မျက်လုံးကိုဖမ်းပြီးဓာလေးပါးစိုက်လိုက်တဲ့အခါကလတ်အမှုံတွေသွားတွေ့ဒုကလတ်အမှုံလေးတွေကိုဓာတ်ခွဲလိုက်ရင်ကလတ်အမှုံအမျိုးအစားပေါင်း6မျိုးလောက်မျက်စိနော်6မျိုးကနံပါတ်1ကသက္ခုတတ္တကကလတ်ယူပါယုံရှေ့ရှုရိုက်ကအချင်းကထိုက်တဲ့သက္ခုအကျဉ်းလေး10ခုမြောက်ရှိနေတဲ့ယုတ်ကလတ်နံပါတ်2ကကာယတတ္တကကလတ်ဘုဒ္ဓဘာယုံပထဝီတေဇောဝါယောရှေ့ရှုရိုက်ခါခြင်းကထိုက်တဲ့ကာယအကြည်ဓာတ်လျင်10ခုမြောက်ရှိနေတဲ့ယုတ်ကလသက္ကုဓာတကကလဆိုတာကလည်းကြည်နေတဲ့ကလအမှုံလေးတစ်ခုပဲကာယဓာတကကလဆိုတာကလည်းကြည်နေတဲ့ကလအမှုံလေးတစ်ခုသာဖြစ်ဘယ်အကြည်အမှုံလေးကိုသက္ကုဓာတကကလခေါ်တယ်ဘယ်အကြည်အမှုံကြတော့ကာယဓာတကကလခေါ်တယ်ဆိုတာကဆန့်ကျင်ဘက်အာယုံနဲ့ခွဲတန်းချယူပါဒီတော့မျက်စိမှာကြည်တဲ့အမောင်တစ်ခုကိုအာယုံစိုက်ထားလိုက်ပါမေနကကလတ်ကြည်ခြင်းလဲကြည်ပါစေမကြည်ခြင်းလဲနေပါစေကလတ်တိုက်နဲ့ဝဏခေါ်တဲ့ယူပါယုံရှိထိုယူပါယုံအယောင်ကိုလှမ်းပြီးယောဂီကအာယုံစိုက်လိုက်တဲ့အခါထိုယူပါယုံအယောင်လေးကဒီအကြည်တက်တစ်ခုမှလာပြီးရိုက်ခတ်နေတယ်ဆိုရင်ယူပါယုံအယောင်ရဲ့ရိုက်ခတ်ခြင်းကိုခံရတဲ့ဒီအကြည်တက်သည်သက္ခုအကြည်တက်ဖြစ်သက္ခုအကြည်တက်ပါနေတဲ့ကလတ်အမှုံကြီးသက္ခုဓာတကကလတ်လို့ခေါ်တယ်သက္ခုဓာတကကလတ်ဖြစ်နော်တခါမျက်စိမှာကြည်တဲ့အမှုံကိုဖန်ဆဲလိုက်တယ်ဘေးနိုင်ငံကလတ်မှာရှိတဲ့ယူပါယုံအယောင်ကိုလှမ်းတော့အာယုံယူကြည့်တယ်ဒီယူပါယုံအယောင်ကဒီအကြည်တက်ကိုလာပြီးရိုက်ခတ်မှုမရှိဘူးဆိုရင်ထိုအကြည်ဒီသက္ခုအကြည်တော့မဟုတ်ဘူးဖြစ်နိုင်တာကကာယအကြည်တက်တော့ဖြစ်နိုင်တယ်ကာယအကြည်တက်ဟုတ်မဟုတ်သိကျင်တယ်ဆိုလို့ရှိရင်တော့အဲ့ဒီကာယအကြည်တက်ပါဝင်နေတဲ့ဒီကလတ်နဲ့အနိကဆုံးဖြစ်တဲ့ကလတ်တစ်ခုမှာရှိနေတဲ့ပထဝီနဲ့ဖြစ်စေ
တေဇောနဲ့ဖြစ်စေဝါယောနဲ့ဖြစ်စေလှမ်းအာယုံစိုက်ပထဝီဓာတ်ကိုဖြစ်စေတေဇောဓာတ်ကိုဖြစ်စေဝါယောဓာတ်ကိုဖြစ်စေလှမ်းအာယုံယူကြည့်ပါထိုပထဝီသို့မဟုတ်ထိုတေဇောထိုဝါယောကဒီအကြည်ဓာတ်ကိုလာပြီးရိုက်ခတ်နေရင်ထိုအကြည်သည်ကာယအကြည်ပဲကာယအကြည်ဓာတ်ပါနေတဲ့ကလအမှုံကကာယဓာတ်ကကလကာယအကြည်ဓာတ်လေး10ခုမြောက်ရှိနေတဲ့ကလဖြစ်တယ်အကယ်၍ဒီအကြည်ဓာတ်ဟာဘုနကမာရပထဝီဓာတ်အစရှိတဲ့ဒီဓာတ်တစ်ခုကိုဖန်ဆိုင်လိုက်တဲ့အခါဒီဓာတ်တွေကလာပြီးရိုက်ခတ်မှုမရှိဘူးဆိုရင်သူအကြည်ဒီကာယအကြည်မဟုတ်ဘူးဖြစ်နိုင်ရင်တော့သက္ကုအကြည်ဖြစ်ကောင်းဖြစ်မယ်သက္ကုအကြည်ဓာတ်ဖြစ်မဖြစ်ကိုအတိအကျသိခြင်းယူပါယုံနဲ့လှမ်းအာယုံယူပြီးစိုက်တယ်နော်ယူပါယုံကလာပြီးရိုက်ခတ်ရင်သက္ကုအကြည်ဓာတ်ဖြစ်လိမ့်မယ်နော်ဒါနှစ်ခုခွဲနည်းပဲအဲ့တော့သက္ကုဓာတကကလကာယဓာတကကလဆိုပြီးကလ2မျိုးရှိမယ်နောက်တစ်ခုမျက်စိမှာဘာဝဓာတကကလဘာဝယုတ်ကဥစ္စတို့ဗုဒ္ဓအဘိဓမ္မာမှာတကောလုံးအနှံ့အပြားရှိတဲ့ယုတ်တစ်ခုဖြစ်တယ်အများနားလည်နေတဲ့ဘာဝယုတ်နဲ့မတူဘူးယောက်ျားမျက်လုံးနဲ့မိမမျက်လုံးမတူဘူးယောက်ျားမျက်နှာနဲ့မိမမျက်နှာမတူဘူးယောက်ျားနှာခေါင်းနဲ့မိမနှာခေါင်းလည်းမတူဘူးဒါလောက်လူတွေများနေတာတူဖို့မကောင်းဘူးလားမတူကြဘူးဘာကြောင့်မတူလဲဒါကယောက်ျားပဲဒါကမိမပဲလို့ဒီဘာဝယုတ်ကဖွယ်တန်းချပြတယ်ဒီဘာဝယုတ်ကြောင့်ကွဲပြားနေခြင်းဖြစ်တယ်ဒါကြောင့်မျက်စိမှာလည်းဒီဘာဝယုတ်ရှိတော့အဲ့ဒီဘာဝယုတ်တွေ10ခုမြောက်ရှိတယ်မကြည့်တဲ့ကလပ်ကိုမြင်အောင်ရှားဖွေကြည့်ရရှားဖွေတဲ့အပိုင်းမှာတော့ကလပ်တစ်ခုမှဓာလေးပါးကိုကြည်တည်ပြီးရှုရတာပါပဲနော်ဓာလေးပါးခွင့်နိုင်ရင်အရှင်အနတ်ရတာဩဇာရိဆက်ရှုရတယ်အဲ့ဒီယုတ်တွေအောင်မြင်မှုရရင်ဇိဝိတကိုဆက်ပြီးရှားဖွေရဇိဝိတတွေ့ပြီးတဲ့အချိန်ခါကျမှဒီဘာဝယုတ်ကိုဆက်လိုက်ပြီးရှားရင်သဘောပေါက်ဉာဏ်နော်နောက်တစ်ခုမျက်လုံးကိုနည်းနည်းလေးတခိုင်းကြီးလှုပ်ကြည့်လားလှုပ်လို့မရဘူးလားစိတ်ကြောင့်ဖြစ်တဲ့ရုပ်တွေဒီမျက်လုံးမှာရှိတယ်ဆိုတာလက်မခံနိုင်ဘူးလားလက်ခံတယ်နော်ရှုခွက်ကတော့ဘဝမနောအကြည်တကိုစိတ်ဆိုင်ပြီးတော့မျက်လုံးလေးနည်းနည်းလှုပ်ကြည့်ပါဟရိယဝတ္ထုကိုမိတွယ်ပြီးဖြစ်ပေါ်နေတဲ့စိတ်တဲ့စိတ်တဲ့ဒီစိရိစရုပ်ကိုဖြစ်စေနိုင်တယ်သို့တော့ဒီမှာလှုပ်ခြင်းတဲ့စိတ်ကြောင့်စိရိစကလတ်တွေဒီကုလုံးအပြတ်အနှံ့အပြတ်ဖြစ်သွားတာကိုလည်းမြင်အောင်ဆက်ကြည့်ရအနံပြဖြစ်တဲ့ဘက်မှာမျက်စိလည်းပါတော့မျက်စိမှာဒီစိတ္တဇရုပ်တွေပြတ်နှံပြီးဖြစ်သွားတာမြင်အောင်ကြည့်ပြီးထိုစိတ္တဇရုပ်ကလတ်တွေမှာပါနေတဲ့ရုပ်သဘောတွေကိုလှမ်းပြီးတစ်ဆင့်တက်ဓာတ်ခွဲကြည့်လိုက်တော့ပထဝီအာဘောတိသောဝါယောအစိဏအယတဩဇာဆိုပြီးသဘောတရား၈ခုစီရှိတယ်မျက်စိမှာစိတ္တဇရုပ်တွေလည်းရှိဒီတော့လှုပ်ခြင်းတဲ့စိတ်မျက်လုံးလှုပ်ခြင်းတဲ့စိတ်ကြောင့်သာစိတ္တဇရုပ်ကဖြစ်တယ်တခြားစိတ်တွေကြောင့်ကဒီစိတ္တဇရုပ်တွေမဖြစ်ဘူးလားလို့မေးရင်ဖြစ်ပါတယ်ဘဝတည်းလျှောက်ပေါ့နော်ဒီစဝိညာဉ်ကလွှဲရင်ဟရိယဝတ္ထုယုတ်ကိုပြီးတွယ်ပြီးဖြစ်ပေါ်နေတဲ့စိတ်တိုင်းဒီရေပုံရအပြင်စိတ္တယုတ်ကလပ်ပေါင်းများစွာကိုဖြစ်စေနေတဲ့စွမ်းအားရှိကြတော့ဖြစ်တယ်နော်ဒီလောက်ကလပ်တွေများတဲ့အတွက်စိတ်ကသွားကျင်နေဆိုရင်ဒီခန္ဓာအိမ်ကြီးကိုဒီစိတ်ကြောင့်ဖြစ်တဲ့ယုတ်တွေကသဲဆောင်သွားနိုင်တယ်အကယ်၍စိတ်ကြောင့်ဖြစ်တဲ့ယုတ်တွေကသွမ်းအင်အားနဲ့နေမယ်ဆိုလို့ရှိရင်ဒီခန္ဓာအိမ်ကြီးကိုသဲဆောင်နိုင်တဲ့စွမ်းအားရှိပါမလားမရှိဘူးအင်းအသိရတယ်စိတ်တစ်ခုတစ်ခုဒီယုတ်ကလပ်ပေါင်းများစွာကိုဖြစ်စေနိုင်တယ်ထိုဖြစ်စေနေတဲ့စွမ်းအားတွေကမျက်စိမှာလည်းရှိနောက်တစ်ခုမျက်စိမှာအဲ့ဒီခုပြောခဲ့တဲ့သက္ကုဓမ္မကကလဓာတ်ခွဲလိုက်ရင်ရုပ်သဘော10ခုဘာယဓမ္မကကလဘာဝဓမ္မကကလဒီဓာတ်ခွဲလိုက်ရုပ်သဘော10ခုစီရှိတယ်ခုပြောနေတဲ့စိတ္တကလဓာတ်ခွဲလိုက်တော့ရုပ်သဘော10ခုအဲ့ဒီ10ခု10ခုတွေထဲမှာဒီဇောတပါထိုဒီဇောတကိုဥဒ္ဓလို့ခေါ်တယ်ဒီနေ့ယာတိဥဒ္ဓပူတယ်ဒီနေ့ယာတိဥဒ္ဓအေးတယ်ပူရာအေးရာကိုဥဒ္ဓလည်းခေါ်တယ်ပူရာအေးရာကိုဒီဇောတလို့လည်းခေါ်တယ်အဲ့ဒီပူတဲ့အေးတဲ့ဒီဒီဇောတတိနောက်ထပ်ယုတ်ကလအတိတ်ကိုထပ်ပြီးဖြစ်စေနိုင်တဲ့စွမ်းအားရှိဒီဒီဇောတကြောင့်ဖြစ်ပေါ်လာတဲ့ယုတ်ကလတိကိုဥဒ္ဓခေါ်တဲ့ဒီဇောတကြောင့်ဖြစ်ခြင်းကြောင့်ဥဒ္ဓဇယုတ်လို့ဒီလိုခေါ်ထားတယ်အဲ့ဒီဥဒ္ဓဇယုတ်တွေမျက်စိမှာလည်းရှိနေတယ်နောက်တစ်ခုဟာရဇတောင်းမြလိုက်တဲ့အဇဟာရဖမ်းပြီးဓာလေးပါးဆက်ကြည့်ကလအမှုံပဲအဇာအိမ်နဲ့တည်ရှိခဲ့ခန္ဓာအိမ်အတွင်းမပြန့်ခင်မှာတော့ဥဒ္ဓဇယုတ်တွေဖြစ်ပါတယ်ဥဒ္ဓခေါ်တဲ့ဒီဇောတကြောင့်ပဲဖြစ်တယ်သို့တော့တို့ဒီဇောတကြောင့်ဖြစ်နေတဲ့ဥဒ္ဓဇယုတ်တွေတိုင်းမှာယုတ်ကလတဲ့ယုတ်ကလတိုင်းမှာဩဇာတတ်ထိုဩဇာသည်ဥဒ္ဓဇကလအတွင်းမှာတည်ရှိနေတဲ့အတွက်ဥဒ္ဓဇဩဇာလို့ခေါ်ပါတယ်ထိုဥဒ္ဓဇဩဇာသည်အတိုင်းအောက်တွင်တည်ရှိနေတဲ့ကမ္မဇဝမ်းမီလို့ခေါ်ဆိုအပ်တယ်နော်ဒီဝိဒနဝကကလတ်တွေမှာပါနေတဲ့ဒီဇောတဆိုတာရှိတယ်ထိုတေဇောတကမ္မဇဝမ်းမိတ္တအဘိထောက်ပါမှုအကိုကြီးကိုရရှိတဲ့အချိန်ခါမှာဒီဥဒ္ဒဇဩဇာတိနောက်ထပ်ယုတ်ကလအတိတ်ကိုဖြစ်စေတယ်ကမ္မဇဝမ်းမိအကိုကြီးနဲ့ဥဒ္ဓခေါ်တဲ့
ဥဒ္ဒဇယုတ်တွေထဲမှာပါနေတဲ့ဩဇာကြောင့်ဖြစ်တဲ့ယုတ်တွေကိုတော့ဩဇာကြောင့်ဖြစ်လို့အာရဇယုတ်ဆိုပြီးတော့ဒီလိုနာမည်တက်လိုက်တို့အာရဇယုတ်တွေက6ဌာနအလုံးကိုပြတ်ထန်ပြီးသွားနေပါဖြစ်နေတယ်နော်ဘုဇက်ဆက်ရိတ်ခတ်ပြီးဖြစ်တယ်ဆိုပြီးဇာပိနေမှာကတော့ဒီလိုဟောရအနေနဲ့သုံးထားပါအဲ့ဒီဩဇာယုတ်တွေဟာရဇယုတ်တွေဟာမျက်စိမှာလည်းရှိနေတယ်ပေါင်းလိုက်တော့ယုတ်ကလအမျိုးအစား6မျိုးယုတ်အမျိုးအစားအနေနဲ့သဘောတူရပေါင်းစုပြောလိုက်တော့54ပေါ့နော်ဇဂုတန္တကကလကမျိုးလုံးမှာတစ်ခုတည်းရှိသည်မဟုတ်နော်မင်းတို့မိလက်ထက်ကထင်ရှားတဲ့ကာယ ानु ပါဒနာကျမ်းကိုပြုစုတဲ့ရောအတွင်းဥဖို့လိုင်းကတော့မျက်လွှာ9လွှာရှိတဲ့အတွက်ဇဂုအကြည်ဓာတ်9မျိုးပဲရှိတယ်ကလ9မျိုးပဲရှိတယ်လို့သူကတော့ဒီလိုဆုံးဖြတ်ထားတယ်နော်ကလအမှုံပေါင်းကတော့ဇဂုတတ္တကကလပေါင်းဘယ်လောက်များတယ်လို့မေးရင်တော့ဘယ်လောက်ကဲလို့အတိအကျတော့ကြည့်ပြလို့မရနိုင်ပါဘူးများစွာတော့ရှိနော်ဘယ်လောက်များတယ်လို့အတိအကျတော့ပြောနိုင်ပါဘူးနော်အဲ့ဒီသဘောတရားကိုပေါင်းစုလိုက်တော့ယုတ်ကလတစ်မျိုးလို့ယူလိုက်ကလပေါင်းများစွာရှိနော်ကာယတတ္တကကလပေါင်းနေလည်းများစွာရှိမျက်စိကိုသွားထိကြည့်လိုက်ရင်မသိဘူးလားသိရှိတာပြည့်တဲ့စိတ်ဒီကာယအကြည်ဓာတ်ကိုပြီးဖြစ်မျက်စိဒီအယောင်ကိုလှမ်းကြည့်မသိဘူးလားသိအယောင်ကိုသိတဲ့သက္ကဝိညာဉ်ကသက္ကုအကြည်ဓာတ်ကိုပြီးဖြစ်အကြည်ဓာတ်2မျိုးမျက်စိမှာရှိနေတဲ့အတွက်ကာယအကြည်ဓာတ်ပါဝင်နေတဲ့ကာယတတ္တကကလတိလည်းဘယ်လောက်များလဲလို့မေးရင်မကြီးမတွတ်နိုင်အောင်ပဲများတော့လဲသူ့ကိုသဘောတူရပေါင်းစုပြီးတစ်မျိုးလို့ယူလိုက်နော်အလားတူပဲဘာဝတတ္တကကလတိများစွာရှိတော့လဲတစ်မျိုးသတိဇကလဥဒိဇကလအာရဇကလတိများစွာရှိနေပြီမဲ့လို့တစ်မျိုးစီယူလိုက်တော့ယုတ်ကလအမျိုးအစား6မျိုးယုတ်အမျိုးအစား54လို့ဒီလိုသတ်မှတ်ချက်ပေးတယ်နော်အဲ့ဒီ54မျိုးသောယုတ်တွေထဲမှာသက္ကုအကြည်ဓာတ်ကိုပတာရသက္ကုလို့ခေါ်တယ်ဉာဏ်နေတဲ့53မျိုးသောယုတ်တွေကသတံပါရသက္ကုသက္ကုအကြည်ဓာတ်ကလေးဖြစ်ပေါ်လာနိုင်ရဲ့အတွက်ဝိုင်းဝန်းပြီးတော့ကိုညီတီထောင်ပေးနေရတဲ့အဆောက်အဦတွေလို့ဆိုလိုပါတယ်အဲ့ဒီယုတ်တရား2မျိုးလုံးကိုပေါ့ပတာရသက္ကုသတံပါရသက္ကုအမိရတဲ့သက္ကု2မျိုးလုံးကိုကွဲကွဲပြားပြားသိဖို့ဘုရားရှင်ကညွှန်ကြားတယ်ဒါကသုတ်တန်ဤဘာကြောင့်လဲသုတ်တန်ဤဒီအလုံးလုံးနေတဲ့လုပ်ငန်းခွင်ဖြစ်အဘိဓမ္မာနည်းကတော့သက္ကုအကြည်ဓာတ်ကိုသာဧကံမှီပြီးတော့သက္ကုဝိညာဉ်ကဖြစ်တဲ့အတွက်အဘိဓမ္မာနည်းရသက္ကုဝတ္ထုလို့ပြောလိုက်ရင်သက္ကုအကြည်ဓာတ်တစ်ခုကိုပဲအရကောက်ယူရပါတယ်သုတ်တန်နည်းကြတော့ခဏလို့ခေါ်တဲ့ရုပ်တုံးရုပ်ခဲတွေကိုဖြိုခွဲပြီးတော့ဉာဏ်နဲ့တစ်လုံးစီခွဲခြားစိတ်ဖြာပြီးရှုရမှာဖြစ်တော့အလုတ်တဲ့လုပ်ငန်းခွင်ခဏပြိုအောင်ရှုရမယ်လုပ်ငန်းခွင်ဖြစ်ရုပ်တုံးရုပ်ခဲလို့ခေါ်ဆိုအပ်တဲ့ခဏအတုံးခဲတွေကိုပြိုကွဲတော့အောင်ဉာဏ်နဲ့ဖြိုခွဲပြီးမှရှုရမယ်လုပ်ငန်းခွင်ဖြစ်တော့မျက်စိမှာရုပ်အတုံးအခဲတွေကိုဓာတ်ခွဲကြည့်လိုက်တော့အတုံးခဲအမျိုးအစားက6မျိုးရုပ်အမျိုးအစားက54ရှိအဲ့ဒီ54မျိုးတွေကမှသက္ကုအကြည်ဓာတ်နဲ့ကြံနေတဲ့သတံပါရသက္ကုအမြဲတဲ့ရုပ်တွေကိုနှစ်ခုခွဲရန်ချပြီးတော့မှရွေးထုတ်လိုက်ပြီးတော့မှဒါကသက္ကုအကြည်ဓာတ်ဒါကသတံပါရသက္ကုဒါကပတာရသက္ကုလို့ဒီလိုကွဲကွဲပြားပြားသိအောင်ရှုအောင်အဲ့ဒီလိုရှုအောင်မှဖြစ်တဲ့အတွက်ဝဋ္ထုနာမကရဇကာယောဝဋ္ထုနာမဝဋ္ထုမြည်တိကကရဇကာယောကရဇကာယတိသောအထာတောကုဒ္ဒာနိစေဝဥပါဒရူပနိသသောထုကရဇကာယဟောတိကဘုဒ္ဓနိစေဝပုရိယတကြီးလေးပါတို့၎င်းဥပါဒရူပနိသဘုရိယတကြီးလေးပါကိုမိတွဲ၍ဖြစ်ပေါ်ကြကုန်သောဥပါဒယုတ်တို့၎င်းသည်အဘိဓမ္မာနိယသက္ကုအကြည်ဓာတ်ကိုသာသက္ကုဝိညာဉ်ကဧကမိဖြစ်တဲ့အတွက်သက္ကုဝတ္ထုလို့ခေါ်ရင်သက္ကုအကြည်ဓာတ်တစ်ခုကောက်ရတာမှန်တော်လဲသုတ်တန်နိယကတော့ဒီလိုမကောက်ပါနဲ့သက္ကုမှာရှိနေတဲ့ဘုရိယဥပါဒယုတ်အလုံးကိုပဲသက္ခုလို့ကောက်ပါလို့ဒီလိုညွှန်ကြားလို့တဲ့အတွက်အထက်ကကအတိအကျဖွင့်နော်ဒါကြောင့်ဒီမှာသက္ကုအကြည်ဓာတ်ကိုကိုယ်ကိုယ်ပြပြသိတယ်ဆိုတော့ပြောတော့လွယ်တယ်တကယ်လက်တွေ့ရှုလိုက်တဲ့အပိုင်းကျတော့54မျိုးသောရုပ်ကိုကိုယ်ကိုယ်ပြပြသိမှဒါကသတ္တမရသက္ခုဒါကပတာဒသက္ခုလို့ဒီလိုခွဲတန်းချက်အဲ့ဒီလိုခွဲတန်းချက်နေတဲ့အဆင့်အထိကိုယ်ကိုယ်ပြပြသိအောင်ကြိုးစားပါဘုရားရှင်ကညွှန်ကြားတယ်နော်နောက်တစ်ခုရူပေသပဇာနာတိရူပေသရူပယုံတို့ကိုလည်းပဲပဇာနာတိကိုယ်ကိုယ်ပြပြသိ၏ယူပယုံကိုကြတော့လေကိုယ်ကိုယ်ပြပြသိအောင်ကြိုးစားရအဲ့တော့
ခန္ဓာအိမ်မှာတိဆောက်ထားတာကကလတ်ခေါ်တဲ့အမှုန်လေးတွေအနေနဲ့တိဆောက်ဒီနေ့သိပ္ပံကလည်းဒီချက်ကလက်ခံပြီးဖြစ်ပါတယ်နော်ဒီအမှုန်လေးတွေကိုဘုရားအဘိဓမ္မာကကလတ်လို့ခေါ်ပြီးသိပ္ပံကတော့အဆက်ဆက်ဖြစ်အမျိုးမျိုးနဲ့နာမည်လေးတွေပြောင်းပြောင်းပြီးတော့ခေါ်လာပါတယ်သို့တော်လည်းသူတို့ခေါ်နေတဲ့နောက်ဆုံးအမည်လေးတွေကတော့ဗာလဲအီလက်ထရွန်တို့နျူထရွန်တို့ပရိုတွန်တို့ဆိုတဲ့ဒီနာမည်လေးတွေပေါ်လာတယ်သို့တော်ထိုနာမည်တွေဒီဘုရားအဘိဓမ္မာမှာဆိုလိုတဲ့ကလတ်နဲ့တူမတူဆိုတာကတော့အကြီးကျယ်စကားများနေတာနော်အကျဉ်းစားအဖြစ်ပြောရင်တော့ကလတ်အမှုန်လေးတွေနဲ့ခန္ဓာအိမ်တိဆောက်ထားတဲ့သို့မဟုတ်ယုတ်လောကတစ်ခုလုံးကိုတက်ရှိတဲ့မဲ့ယုတ်လောကအလုံးကိုကလတ်အမှုန်လေးတွေနဲ့တိဆောက်ထားတယ်ဆိုတဲ့အဆိုကတော့တူလာပြီးဖြစ်တယ်နော်အဲ့ဒီကလတ်အမှုန်တိုင်းမှာယူပါယောပါအဲ့ဒီယူပါယောတွေကိုလည်းကဏပြောအောင်ရှုရမယ်ဆိုတော့အတုံးအခက်ခေါ်တဲ့အသေးဆုံးအတုံးခဲယုတ်ကလကလေးတွေကိုဓာတ်ခွဲပြီးတော့ကိုယ်ပြပြတိအောင်ရှုပါလို့ဒီလိုဆိုလိုပါတယ်နော်ကဲနောက်တစ်ခုဣဒဘိက္ခဝေစေတယံတို့ဣဒဤသာသနာတော်၌ဘိက္ခုယောဂီယဟတိသက္ကုသသက္ကုအကြည်တကိုလည်းပဲပါဇာနာတိကိုယ်ပြပြဘိက္ခဝေစေတယံတို့ဣဒဤသာသနာတော်မြတ်အတွက်၌ဘိက္ခုယောဂီဟတိသက္ကုသသက္ကုအကြည်တကိုလည်းပဲပါဇာနာတိကိုယ်ပြပြတိရူပေသအစဉ်ယူပယောတို့ကိုလည်းပဲပါဇာနာတိကိုယ်ပြပြတိနှစ်ချက်နော်နောက်တစ်ခုနံပါတ်3ဖျားပါဟောလေယင်္ဇတရူပယပတိသဩပိသတိသံယောဇဏတင်္စပသနာတိတရူပယတို့သက္ကုအကြည်တနှင့်ယူပါယောနှစ်ပါးစုံကိုပဋိစ္ဆာအစွဲပြု၍ယင်္ဇတံယောဇဏအကျင့်တံယောဇဉ်တရားသည်လည်းပဲဥပိသတိဖြစ်ပေါ်၍လာ၏တင်္စထိုတံယောဇဉ်တရားကိုလည်းပဲပသနာတိကိုယ်ပြပြတိဟောလာပြီနော်သက္ကုအကြည်တယူပါယောနှစ်ပါးကိုအစွဲပြုပြီးတော့တန်ရောစဉ်10မျိုးပေါ်လာခဲ့ရင်လည်းထိုတန်ရောစဉ်တရားတွေကိုသိပါဆိုတော့အကုသိုလ်တရားကုန်မသွားဘူးလားလေကုန်သွားပြီဟုတ်အကုသိုလ်စိတ်စိတ်တွေကိုလည်းဆက်ရှုရအောင်နော်ယတ္တဇအနုပါဏတတန်ရောသနာတဥပ္ပါဒောဟောတိတင်္စာပဇာနာတိယတ္တဇအကျင့်အကြောင်းကြောင့်လည်းပဲအနုပါဏတတန်ရောသနာတမဖြစ်ပေါ်သေးတဲ့တန်ရောစဉ်တရားဤဥပ္ပါဒောဖြစ်ပေါ်လာခြင်းသည်ဟောဒီဖြစ်တင်္စထိုအကြောင်းတရားကိုလည်းပဲပါဇာနာတိကိုယ်ွယ်ပြပြတိမဖြစ်ပေါ်သေးတဲ့တန်ရောစဉ်တရားတွေဖြစ်ပေါ်လာပြီနော်မဖြစ်ပေါ်သေးတဲ့တန်ရောစဉ်တရားတွေဖြစ်ပေါ်လာတာဘယ်လိုအကြောင်းကြောင့်ဖြစ်ရလဲအဲ့ဒီအကြောင်းကိုလည်းဟုတ်တိုင်းမှသွားပြီးဖို့ဘုရားရှင်ကညွှန်ကြားနေနော်အဲ့တော့ယင်္ဇာတိရူပိယပဋိစ္ဆာဥပိသတိပညောဇနာတိယင်္ဇတံသကုံစေဝရူပိသတိဥပယပဋိစ္ဆာကာမရကတံယောဇနာပဋိကတံယောဇနာမာနတံယောဇနာတိတိတံယောဇနာဝိသိကိစ္စတံယောဇနာတိလပတ္တပရမတ္တဘောဝရာဂဣဒ္ဓမစ္စရိယဝိဇ္ဇဣဒ္ဓမစ္စရိယဝိဇ္ဇတိညောဇနာတိတတဝိတတိညောဇနာဥပိသတိတင်္ဇာယထဝတရတလက္ခဏဝတိနပဇာနာတိတံယောဇဉ်7ပါးဖြစ်နော်သက္ကုအကြည်တတ်တဲ့ယူပါယောနှစ်ပါးစုံကိုအစွဲပြုပြီးတန်ရောစဉ်10ပါးဖြစ်တဲ့အဲ့ဒီတန်ရောစဉ်10ပါးကိုဟုတ်တိုင်းမှဆိုသိအောင်ရှုပါဆိုတော့ဥစ္စလို့ဒီဌာနမှာကတော့ဒါမကောင်းအုပ်စုဆိုတဲ့အမည်နဲ့ယူပါယောကိုအယုံယူပြီးဖြစ်ပေါ်လာတဲ့အကုသိုလ်ဇော12မျိုးပါဝင်နေတဲ့ဝိသိစိတ်အစဉ်တွေကိုရှုရမယ်လို့ဆိုလိုပါတယ်နော်ဒီတော့ဒီဝိသိစိတ်တွေဇောတွေကရှုတာပစ္စဒရဝဇံသက္ကုဝိဉ္ဇတမရိသံတဏိတနာဥထောတော့မပါဘဲနဲ့ဖြစ်နေတဲ့ဆွမ်းအားမရှိဇောတွေကိုရှုပါဆိုရင်ဇောရဲ့ရှေ့မှာတည်ရှိနေတဲ့ခொနကပစ္စဒရဝဇံသက္ကုဝိဉ္ဇတမရိသံတဏိတနာဥထောခေါ်တဲ့စိတ်စိတ်တွေကိုလည်းရှုရမှာဖြစ်ဒနပြောအောင်ရှုရအောင်နော်အကြွေတရားယုံဆက်ကြမယ်ဆိုရင်လည်းဇောတော်မှာကြတဲ့တရားယုံတွေကိုလည်းဆက်ပြီးရှုရမှာဖြစ်အဲ့တော့အဲ့ဒီလိုရှုတဲ့အပိုင်းမှာဇောမှာတန်ရောစဉ်7ပါးဖြစ်တယ်ဒီအချက်ကိုကြည့်ပြီးတော့ဒီဌာနမှာယူပါယုံကိုအာယုံယူပြီးတော့တန်ရောစဉ်7ပါးလုံးကိုအောင်အကုသိုလ်စိတ်စိတ်တွေကိုအောင်ရှုနေရတယ်ဘယ်လိုတန်ရောစဉ်7ပါးဖြစ်တယ်လဲကထံပဏိတံဩပိသတိတိဘယ်လိုဖြစ်တယ်သကုဓဝရိတဝအပါဒဣဒရမဏကာမတာတဝတိနအတ္တရတောအဘိနန္ဒတောကာမရကတိညောဇနာဥပိသတိသကုဓဝရိသကုဓဝရနှင့်အပါဒကတရှိရှုကြခြင်းသို့ရောက်ရှိလာသောဣဒရမဏအလိုရှိအနှစ်သက်မြတ်တို့အပ်တဲ့ဣဒယူပါယုံကို
ကာမတတဝတိနကာမကိုတာယာကြီးအစွမ်းဖြင့်အတ္တရတော်လွန်စွာတာယာလျက်ရှိသောအဘိနန္ဒတော်လွန်စွာနှစ်သက်လျက်ရှိသောပုဂ္ဂိုလ်ရဲ့တဏ္ဍာ၌ကာမရာဂတန်ယောဇနကာမရာဂတန်ယောစဉ်တရားသည်ဥပ္ပဇ္ဇတိဖြစ်ပေါ်၍လာပေ၏သိပြီးသဘောကျတယ်ယူပါယုံလေးတစ်ခုကိုလှမ်းကြည့်လိုက်တဲ့အခါသိပြီးနှိမ့်ချိုက်သွားတယ်သိပြီးတော့တာရတယ်တာယာတာကဘယ်လိုတာယာတယ်လို့ပြောကာမကိုတာယာတဲ့သဘောအဖြစ်တာယာနေတယ်ကာမကိုတာယာတဲ့သဘောအနေနဲ့တာတယ်ဆိုတာကကာမဂုဏ်ခံစားလို့တဲ့စိတ်ထားဒီကာမကိုအလိုရှိနေတဲ့စိတ်ထားလေးနဲ့တာယာနေတယ်နော်ပြီးတော့ယူပါယုံတစ်ခုကိုမြင်တဲ့အပိုင်းမှာကိုရှုရမယ်ရှုပဲဖြစ်နေပြီရှုရမယ်ရှုပဲဖြစ်တော့ဒီပရမတ္တသစ္စာနဲ့မှာယုတ်ကလအမှုန်တစ်ခုမှတည်ရှိနေတဲ့ဒီယူပါယုံကိုအာယုံယူပြီးတော့ဒီလောက်တော့တာယာနိုင်ပါမလားလို့ဒီလိုတော့မေးကြနော်အဲ့ဒီမေးခွန်းကိုဖြေခြင်းတဲ့အတွက်ရှင်းလင်းချက်ကလေးတွေမှာသက္ခုသက္ကုံသာပဇာနာတိရူပေသာပဇာနာတိသက္ကုံသာသက္ခိအကြည်တသက္ခုအကြည်တကိုလည်းပဲပဇာနာတိပုဂ္ဂိုလ်ပြပြတိဤရူပေသာအစဉ်ယူပါယုံတို့ကိုလည်းပဲပဇာနာတိပုဂ္ဂိုလ်ပြပြတိဤဒီလိုနှစ်ခုခေါ်သက္ခုမှာဧကုံနဲ့ဟောပြီးရူပေကြတော့ဘုံုံနဲ့ခေါ်တယ်ယူပါယုံခမည်းများကိုပေါင်းစုလိုက်တဲ့အခါမှာရေပုံရအဖြစ်ကာမရာဂစတဲ့အကုသိုလ်အငြိကြီးတွေအဖြစ်ပို့ပြီးတော့များအတုံးလိုက်အခက်လိုက်ကိုအာယုံယူရမှတရားကပို့ပြီးတော့နှိမ့်ချိုက်ကြဒီဖွဲလေးဆိုရင်တော့သိပြီးတော့မနှိမ့်ချိုက်တဲ့သဘောဖြစ်တတ်ပါတယ်နော်သို့တော့ဘယ်လိုပဲဖြစ်ဖြစ်ပေါ့ယူပါယုံခံများကိုပဲလှမ်းအာယုံယူလို့ကလည်းယူဆိုင်တယ်ကလတ်တခုမှတည်ရှိနေတဲ့ယူပါယုံကိုလှမ်းအာယုံယူလို့ကလည်းယူဆိုင်ပါတယ်တချို့ကဒီနေရာမှာရှင်းလင်းချက်ကလေးတွေဘုဒ္ဓတအဖြစ်ထပ်ပြီးပြောရရင်ပေါ့ဇက္ခုမှာဧကုံနဲ့ဟောပြီးရူပေကြတော့ဘုဟုံနဲ့ဟောနေခြင်းကြီးတဲ့ယုတ်ကလတခုအတွင်းမှာတည်ရှိနေတဲ့ယူပါယုံကိုရှုလို့မရဘူးယုတ်ကလအများပေါင်းစုထားတဲ့ယုတ်ကလအများစုရဲ့အတွင်းမှာတည်ရှိနေတဲ့ယူပါယုံကိုသာရှုလို့ရတဲ့အတွက်ယူပါယုံမှာဘုဟုံနဲ့ဟောတယ်လို့ဒီလိုလဲတချို့ကအကြောင်းပြကြတယ်နော်အဲ့ဒီအကြောင်းပြချက်ကိုတော့ယုတ်ကလတေကိုကဏအတိပိပြုအောင်ဉာဏ်နဲ့တလုံးစီဖြိုခွဲပြီးရှုနိုင်မှပရမတ်ကိုဉာဏ်အမြင်ဆိုင်မယ်ဆိုတဲ့စကားကိုလက်ခံနိုင်ရင်ခုနကစကားကိုတော့လက်ခံလို့မဖြစ်တော့ဘူးကလကိုမြင်ရမယ်ကလတခုအတွင်းမှာတည်ရှိနေတဲ့ပထဝီအဘောတိသောဝါယောဝဏကန္တရတ္တဩဇာဆိုတဲ့သဘောတရား၈ခုရှိ၈ခု၉ခုရှိ၉ခု၁၀ခုရှိ၁၀ခုမြင်မှယုတ်ကခဏပြုံးအဲ့ခဏပြိုအောင်ရှုနေတဲ့ယောဂီတော်ကောင်းမှာကလတ်တက်ကိုအတွင်းမှာတည်ရှိနေတဲ့ဒီဝဏခေါ်တဲ့ယူပါယုံကိုရှုရတာမရဘူးလားမင်းရနေပါလျက်နဲ့ကလတ်တက်ကိုအတွင်းမှာတည်ရှိတဲ့ယူပါယုံကစက္ခုအကြည့်တတ်ကိုကျေသူမပြုတ်နိုင်ဘူးဆိုတဲ့သဘောကတော့ဒါမဖြစ်တယ်နော်ဘုဟုနဲ့ဟောနေတဲ့ရည်ရွယ်ချက်ကတော့ခုနကရေပုံရအဖြစ်အများစုကိုအာယုံယူပြီးဖြစ်ပေါ်တဲ့အခါမစက္ခုတော်ရဝိတ္တိဖြစ်ဖြစ်လေးအဖြစ်များတယ်အကုသိုလ်ဇောတွေအဖြစ်များကြနော်အဲ့ဒီရေပုံရကိုလိုက်ပြီးတော့ဘုရားဟောနေတဲ့သဘောပဲနော်ကလတ်တကုအတွမှာတည်ရှိတဲ့ဝဏ္ဏတယူပါယုံကိုသာဝကတွေရှုလို့မရလို့ခေါ်တဲ့ပုံစံတော့မဟုတ်ဘူးဒါတော့သဘောပေါက်နော်ကဲကောင်းပြီအဲ့ဒီနှစ်ခုရှိတဲ့အနက်ကဒီယုတ်ကလအများစုသို့မဟုတ်ယုတ်ကလတစ်ခုအတွင်းမှာတည်ရှိနေတဲ့ဒီယူပါယုံကိုလှမ်းပြီးအာယုံယူလိုက်တဲ့အချိန်ခါမှာတို့ယူပါယုံအယောင်လေးကိုလွန်စွာနှစ်သက်တာယာခဲ့လို့ရှိရင်ကာမရာဂတရားရှင်ဖြစ်လွန်စွာနှစ်သက်တာယာတဲ့ဆိုတော့ဘယ်လိုအကြောင်းကြောင့်လဲလို့ပြီးတော့နောက်လာမယ့်အပိုက်မှာပါလိမ့်မယ်အယောနိတော့မနတိကာရနိမှန်လမ်းမှန်နှလုံးမသွင်းပဲနိမှန်လမ်းမှန်နှလုံးသွင်းယူပါယုံကိုယူပါယုံလို့နှလုံးသွင်းရင်လည်းမနဲ့ယုတ်တရားလို့နှလုံးသွင်းလည်းမနဲ့ဖြစ်ပြီးပြည့်နေတဲ့အနိစ္စတရားပဲလို့နှလုံးသွင်းလည်းမနဲ့ဖြစ်ချင်းပြည့်ချင်းပြည့်အနိစ္စခံရတဲ့ဒုက္ခတရားပဲလို့နှလုံးသွင်းလည်းမနဲ့မပြည့်စည်ပဲအခိုင်အမာနိတ္တရာအဖြစ်တည်နေတဲ့အတ္တမဟုတ်တဲ့အနတ္တတရားပဲလို့နှလုံးသွင်းလည်းမနဲ့ယွန်ရှာစွတ်စွတ်ပဲမကောင်းတဲ့အနတ်အတ္တတွေဝိုင်းရံထားတဲ့အတွက်အတုပပဲလို့နှလုံးသွင်းလည်းမနေတယ်အဲ့ဒီလိုနှလုံးမသွင်းပဲရောင်းမြန်လှမ်းပြီးတော့ဒါပဲသမီးပဲဇနီးပဲမိပဲအဖိုးကြီးပဲအဖွားကြီးပဲနှလုံးသွင်းဒီကကြီးတွေကတော့အဖိုးကြီးအဖွားကြီးနှလုံးသွင်းတဲ့အိမ်ရောက်နေနော်အဲ့ဒီလိုအဖိုးကြီးပဲအဖွားကြီးပဲလို့သွားပြီးနှလုံးသွင်းလိုက်တယ်ဆိုရင်ထိုနှလုံးသွင်းမှုဒီနီးမှနှမ်းမှနှလုံးသွင်းမှုအာယောနိသောမနတိကာရဖြစ်ပြီဘ
ဘာကြောင့်အာယနိသောမနတိကာရလဲပြီးတော့အနတ္တကိုအတ္တလို့တော့ပြီးနှလုံးသွင်းတာလောကတုညာအတ္တဆိုတစ်မျိုးပဲအနတ္တကိုအတ္တလို့တော့ပြီးနှလုံးသွင်းတဲ့အပိုင်းနဲ့ဝင်သွားတယ်နေသလို့နှလုံးသွင်းမယ်ဘယ်လိုနှလုံးသွင်းလဲမနေ့ကလည်းအဖွားကြီးပဲနောက်တစ်နေ့ကြည့်လိုက်တော့လည်းအဖွားကြီးပဲနောက်တစ်နေ့ကြည့်လိုက်တော့လည်းအဖွားကြီးပဲနောက်တစ်နေ့ကြည့်လိုက်တော့လည်းအဖိုးကြီးပဲနောက်တစ်နေ့ကြည့်လိုက်တဲ့ငါအဖိုးကြီးပဲနောက်တစ်နေ့ကြည့်လိုက်တော့လည်းငါအဖိုးကြီးပဲဟောနိစ္စအနေနဲ့နှလုံးသွင်းတယ်ဒီဖိုးကြီးမြင်နေရတာကိုယ်ကချမ်းသာတယ်ဒီဖွားကြီးမြင်နေရတာကိုယ်ကချမ်းသာနေဒီသားမြင်ရတာချမ်းသာတယ်ဒီသမီးမြင်နေရတာချမ်းသာတယ်ဒုက္ခအနေနဲ့နှလုံးသွင်းနော်နိစ္စပဲဒုက္ခပဲအတ္တပဲလို့သွားပြီးနှလုံးသွင်းလိုက်တာနဲ့နှလုံးသွင်းနေတာမှားပြီနောက်ထပ်မှားနေတာတစ်ခုရှိတယ်သူကစိတ်လှနော်မလှရင်တခါကြီးဒီကြောင်းကြိုက်ရှုပ်နိုင်သွားမှာနော်လှတယ်လို့နှလုံးသွင်းလိုက်တဲ့အတွက်သူကကြောင်းကြိုက်ကရှုပ်လို့မရဖြစ်နေနော်သို့ပါလို့သွားပြီးနှလုံးသွင်းတော့မှားနေပြီအဲ့ဒီအာယောနိသောမနတိကာရဒီအခြေခံအကြောင်းရင်းဖြစ်ဒီအာယောနိသောမနတိကာရကဘယ်တရားလဲလို့ပြီးတော့ပရမတ္တသစ္စာဉာဏ်ကတရားကိုကောက်လိုက်တော့ဒီသက္ကုဒ္ဒရဝိသိစတဲ့သစ္စာဒ္ဒရဝိသိတွေမှာဘုထောကိုအာယောနိသောမနတိကာရယောနိသောမနတိကာရလို့ခေါ်တာသူရဲ့ဆုံးဖြတ်ချက်ကနိမလမ်းမှာဖြစ်နေခဲ့ရင်နောက်ကဇောတိတိအကုသိုလ်ဇောအကုန်ဖြစ်သူရဲ့ဆုံးဖြတ်ချက်ကနိမလမ်းမှာဖြစ်ခဲ့မယ်ဆိုရင်ကုသိုလ်ဇောသူကအခရာပဲသူရဲ့ဆုံးဖြတ်ချက်အပေါ်မူတည်ပြီးတော့နောက်ကကုသိုလ်အကုသိုလ်ဖြစ်ရတော့အဲ့ဒီအကြောင်းကြတွေကိုလည်းဟိုတိုင်းမှပြောပြီးဖို့လိုနေတယ်ခုတော့ဒီနေရာမှာအကုသိုလ်တွေကိုဖြစ်ချင်တယ်ဆိုရင်တော့အဲ့ဒီဘုထောခေါ်တဲ့အာယောနိသောမနတိကာရယောနိသောမနတိကာရအခရာဖြစ်နေတဲ့ဒီဘုထောမှာမိမိကအကုသိုလ်သောရှုကျင်ရင်တော့အာယောနိသောမနတိကာရအနေနဲ့နှလုံးသွင်းလိုက်အကုသိုလ်သောပေါ်လာတာပဲကုသိုလ်သောတွေကိုရှုကျင်တယ်ဆိုရင်ယောနိသောမနတိကာရဖြစ်အောင်နှလုံးသွင်းကြည့်လိုက်ဒီယူပါယုံကိုကုသိုလ်သောတွေဖြစ်လာလိမ့်မယ်နော်သူရဲ့ဆုံးဖြတ်ချက်အပေါ်မူတည်နေတဲ့ဒါအဓိကအကြောင်းရင်းသို့တော့ဒီဘုထောရဲ့ဆုံးဖြတ်ချက်တစ်ခုတည်းကြောင့်ဖြစ်တာဆိုမဟုတ်ပါဘူးမိယာဝုဒ္ဓရောရှိရမယ်ဆံရကျေးဇူးပြုပေးနေတဲ့အာယုံရှိရမယ်ရှင်မဲ့ဖတ်တာအစရှိတဲ့ရှင်မဲ့စိတ်စိတ်တွေရှိရဟုတ်တယ်မလားအဲ့ဒီလိုဆံရအကြောင်းကြားတွေကပေါင်းစုပြုပြင်ပေးမှလည်းဖြစ်ပါပါနော်သို့တော့အဲ့ဒီအပိုင်းတွေကတော့ဦးဇင်းတို့ကျောင်းကျိုးဆက်ပြိဿသမုပ္ပါရှိတဲ့အပိုင်းမှာဒီနေရာမှာတော့ဇရာချပြီးပတ်စိတ်တဲ့အရှင်သေးနေပါတယ်နော်ခုလိုပြောတဲ့ဟောတဲ့အပိုင်းမှာကတော့ပတ်စိတ်တဲ့ဟောဖို့ဆိုတဲ့အပိုင်းကတော့နည်းနည်းလေးခက်ထားတာဘာကြောင့်လဲစကလုံးနားထောင်ရုံနဲ့တချို့နားမလည်ဘူးခဲရန်လေးနဲ့ထောက်ပြီးတိတိကျကျပြောပြမှတချို့ကနားလည်ကြတယ်နော်ကဲကောင်းပြီခုဒီနေရာမှာဘုရားရှင်ဟောနေတာကကာမရာဂတန်ရောက်စဉ်ဖြစ်ဖို့အပိုင်းလေးကိုဦးဇင်းကပြောနေနော်ယူပါယံကိုအာယုယူပြီးကာမရာဂတန်ရောက်စဉ်ဘယ်ပုံဘယ်ပန်းဘယ်နည်းနဲ့အဖြစ်ဖြစ်တယ်လို့မြင်တော့ဒီယူပါယံကိုနိစ္စပဲဒုက္ခပဲအတ္တပဲသူ့ဘာပဲလို့သွားပြီးနှလုံးသွင်းလိုက်တဲ့အခါမှာဒီယူပါယံကိုအလွန်နှစ်သက်သာယာနေတဲ့ကာမရာဂတန်ရောက်စဉ်တရားတွေပေါ်လာတယ်ဒါကိုပြောလို့ရင်ဖြစ်ပါတယ်နော်ဒါကြောင့်သက္ကုဒ္ဒရိတာဝအာပါထကတအိဋ္ဌရမဏကာမတတဝတိနာအတ္တတယတောအဘိနန္တတောကာမရာဂတိညောဇနာဩပိသတိသက္ကုဒ္ဒရမှာထင်လာနေတဲ့ရှေ့ရှုကြောက်ရောက်လာတဲ့အလွန်နှစ်သက်မျက်နှိုးွယ်ရာဖြစ်နေတဲ့ဒီယူပါယုံကိုကာမတာဒကာမဂုဏ်ကိုတာယာတဲ့စိတ်ထားလေးနဲ့နော်တာယာနှစ်သက်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာကာမရာဂတရားစဉ်တရားပေါ်လာပြီခုနကဆုံးဖြတ်ချက်ကနေသသို့မဟုတ်ဒုက္ခသို့မဟုတ်အတ္တသူ့ဘာလို့သွားပြီးဆုံးဖြတ်လိုက်တာအထူးသဖြင့်သူ့ဘာလို့ဆုံးဖြတ်ခဲ့ရင်တော့ကာမရာဂတရားစဉ်တန်းဖြစ်တာနော်ကဲနောက်တစ်ခုအနိဋ္ဌရမဏေကုသတော်ပရိကသင်္ညောဇနာဥပ္ပစ္စတိဒီယူပါယုံကကိုမကြိုက်တဲ့ယူပါယုံတစ်ခုဖြစ်ပြီဒီကောင်နည်းနည်းမှငါကြည့်လို့မရဘူးဒီကောင်မှငါနည်းနည်းမှကြည့်လို့မရဘူးကိုကြည့်မြတဲ့ယူပါယုံတစ်ခုကိုလှမ်းပြီးမြင်လိုက်တာနဲ့ဘာဖြစ်လာလဲပဋိကစိတ်ခက်ထန်ကြမ်းတမ်းနေတဲ့ဒေါသဥဆောင်နေတဲ့တန်ရောက်စဉ်တစ်မျိုးပေါ်လာဘာဖြစ်လို့လဲသူ့ကိုတန်ရောက်စဉ်ခေါ်တယ်ဒီကောင်မှဒီကောင်မှဆိုတဲ့ဒီအာယုံနဲ့ဒီစိတ်ကိုနွားနှကောင်ကိုကျိုးလေးတစ်ချောင်းနဲ့ခြီးသလိုခြီးပစ်ထားတဲ့ကျိုးလေးပဲစိတ်သက်ကဒါကိုတနှုတ်နှုတ်နဲ့ထွက်သွားလားမထွက်ဘူးစိတ်နဲ့ဒီအာယုံနဲ့ကတ်တော့အောင်သူကလှမ်းပြီးခြီးပစ်ထားတဲ့ကျိုးတစ်ချောင်းပဲဒီကကြီးတွေအခဲမကြည့်ဘူးဒီလိုတခါတည်းဒေါသဖြစ်တယ်အခက်မကြည့်ဒေါသဖြစ်တာဘယ်လိုမှကြောလို့မရတဲ့အခက်မကြည့်တဲ့ဒေါသဖြစ်နည်းတစ်ခုကိုဥစဉ်အစဉ်နေတော့ကတောက်ပြရတယောက်ကရှောက်ဘူး။အိုးမောနဘုံနေထစဉ်အခါလောက်ကဆိုကြပါစို့နော်
Through a thing you had mother guinea someone. In his own racing Hajara. A 4 years Nayoga, Yanni, small solution, the leader of the Follow the leader. Nalevali. A 4 years at the knee, Jay Singajara, the knee, Dr. movie, Jamjan. I didn't even laugh at the Bogo and the Udi Dota. He dug a 4 years at the ditch. Yauti Dota. Singing Angela, the Daga, do a Kinja, he for you go, nearly do a jump judge. A jump judge in a Kajara, you won't hongo. Look, ye won't the hongo, and that kind of kind of bone coming down in Canada Jelly. He's a mounted bone and kiddo. Hey, for you, Yalla into the American for you, Yalla. Mooney and for you, Yalla. She don't the jump, no like kind of. Nhau lại làm bồi đi, lần này trong nhau lại đi, chỉ là để trong nhau lại làm, nói thật chỉ là để trong nhau ôn, bồi đó cầm đó khá nhẹ đấy, giá này thì cái này mà đi làm gì lại cái mà đi công gì, nào mà xong ra gì lại đó, đi lo nhau cái gì đấy cái mà học bự lên rồi tụi ta biết, bồi tụi ta mà đi đó cầm đi lại cái ông sao, đông nhất giá đấy tụi ta cũng lại sao vậy à? Don't you know Bonia? And I will do this only in a doggy grota. Hello, my grolumia, no? But he got Nayosin in sin. They leave that on. They may have a colon to Quilon hand, and the could do Peluma, criminal hand. But he got Nayosin, and they tell you go Mingaya, no? But he got six cats and generally he told that Nayosin, yeah, do that Nayosin to the summer. The Ayongo do that, we can't get Machine hang, he looked at, no? That's a good at Nayosin to the song Konya. Not a good to be the woman gossip in your Ida Aramana, we were with the mother, I did it, Minado, Mana, the Yosana, obesity. To be the woman, I go tell you in your achada father, gossip is on your daughter, Ida Aramana, you buy your food, Ayongo. We were we don't change and don't have what it is, and don't have the Madonna, son in the book of your music, not at the It is either Minyado, Omi, Martin, and Gilia, Bogoya, Mana, Minyozana, Mana, Mayozin, the obesity people you let up be. Mana, Mayozin, a Tingilia, Mini Bogo. Dilo you buy your lady go Namulo behind a book. Dilo you buy your lady go Namolo Chulo Yarabo. Dilo Yoga Dago Dago Adomadi, you buy your lady Namolo Chuarabalo, go, a Tingilia. Who come out of the Blauja, Tino Pamachu Yadi. No, Rajibala, Banian and Archilo Yara. A Tintin. Very low a Tintin, the Bogoya, Manama Papilla, Mana Nayozin Kide. The show a Tintin that she did. No? Parella. The lesson what have you solution that you are Trojan now. Trojan and Canada who can lead a ground of Jory. Resema, Vedama, Masema, Bari, we need an element, but doji so be the yoga total yard. So that did you buy your Lego? Nabolo. Dilo 1 night and running in Surago, Drova, a tingy or Slambido, Yaja. In the Gakri Pantara, do not dig in a Hobet, wonderful. Debo Naliga Knakana, look at. How much they needed it, then I will do your music in a parliament, and I can accomplish that. Wonderful. Do Bonzaniga. Arilo, you buy your young Amolo, see a tingy like Halipatidole, Manan, yes, because I know do not have how that you going to learn the no? Adding how that you didn't halo do not go a 10th magic in it, the body Musula, Hijabare, no? The Manan, not a cook. Idaruba Ramana Nisandumodi Canada, did it in Yosana Obisadi. Idaruba Ramana to you by your Goni Sandumodi. Niza dea dua dea, Nere dea Kangane dea Huye. Canado Swayuta de Bogoya Dana Didi, then Yosana Didi, then Yosedia the Obisadi people in Dadabe. Do you buy only that Niza? Do you buy only Kangane dua dea? Mabia see the Neza, Diablo, Dilo Lambi, so you like it, designated Papilla. They did Diosia for life.
Eri diti ne dobi kamara ka nayasi srangara nyibunya sindobi kita bhari. No? Okay. Ada lo dua suai ko ada diti nayasi kibari adurube. No? Kamara ka ne dobi kili. No? Ida rupa ramana tata nukota tata nukoti wisikisa to wisikisa tenyodana obisadi. Ida rupa ramana thoyu bayolika tato nukota dawa lilo tata nukota dawa I usa lilo. Iti ido wisikisa to tandiya sinide dolo dudo yumanide pokoya tandanai. Wisikisa tenyodana wisikisa tanyosendiyadi obisadi pipoye labi I. Yogala kliri takwero takwenami takaro. Dine mabo paramada tisane ko sai lo kala dakwe ne asin ma lo toroli phit khe li me lo di khai ya bare to adau le akhe le yu bayan ko san ayon yu de apai ma lo phin nai bare no ai do di yu bayon ni adda kho de drawali ye ayaung la drawali yeဥစ္စာlaသို့မဟုတ်ဒီyu bayon ko be adda lo nya kho ni dala lo di lo tan piya shi ai di lo tan piya shi neပုဂ္ဂိုလ်ma Wisikisa tanyosin tiya philare no di ne khe karo kaba loka ne chong pyo yin atta wada thamari nya ja bare no atta wada thamari ka yut ko atta swai da le shi de wedana tinya tinkhara winin kho de nan khanda takkuသုံးခုnan khanda ၄ ပါးလုံးကိုatta swai nida le shi baအဲ့ဒီatta thamari nya ja noပြီးတော့ဒီယူပါယုံကိုပဲသရဝါအတ္တပဲလားအတ္တရဲ့ဥစ္စာလတ်လို့သမ်းပြီးဆွဲယူလိုက်ဒီနေ့သို့ပုဂ္ဂိုလ်ရဲ့တန်တာနဲ့ဝိသိကိစ္စနာရှင်တရားတစ်ခုပေါ်လာပြီနောက်တစ်ခုသံပတိဘဝေဝတ္တသောဣတံသုလောကသာတန္တိဘဝံပဋ္ဌိတတဘောရကသင်္ညောဇနာဥပိစ္ဆတိသံပတိဘဝတစ်ခုနော်ပြည့်စုံနေတဲ့ဘဝတစ်ခုမှာဆိုလို့ရှိရင်တော့စင်စစ်ဧကအမှန်အဖြစ်ဒီလိုယူပါယုံမျိုးတို့ဖို့အလွန်ရထွယ်ပါတယ်ဆိုပြီးတော့ဥတီချက်နဲ့ဘဝတစ်ခုခုကိုလှမ်းပြီးမျှော်လင့်တောင့်တနေတဲ့ပုဂ္ဂိုလ်ရဲ့တန်တမှာဘဝရကသံယုရှင်တရားပေါ်လာတယ်ဘဝကိုတွေ့တတ်မဲ့နေတဲ့ဒါကပေါ်လာတယ်သူကအိုမင်းမစွမ်းတော့ဖြစ်လာပြီပေါ့အိုမင်းမစွမ်းဖြစ်လာတဲ့အပိုင်းရောက်တော့ဘဝတစ်ခုကိုတော့လှမ်းပြီးတော့ရွေးချယ်ရတော့ရွေးချယ်မယ်ဆိုတော့မိမိနှိမ့်ဆိုင်တဲ့ရွေးချယ်တတ်တဲ့ဘဝတစ်ခုတော့မလွဲမရှောင်တာရှိမယ်ဆိုရင်တော့လက်ခံရမယ်ဘဝတစ်မျိုးတော့မရွေးချယ်ဘူးလားရွေးချယ်ထားပါနော်တရားတိုင်းပေါ့ဆုံးအောင်တော့ကြိုးစားတဲ့တော့ကြိုးစားတယ်ပေါ့အစွမ်းကုန်တော့မကြိုးစားသေးဘူးလို့တော့ပြောရမှာပေါ့နော်ဆုံးအောင်ကြိုးစားတဲ့တော့ကြိုးစားတော့လည်းမဆုံးသေးလို့ဘဝတစ်ခုကိုလက်ခံရမယ်ဆိုရင်မိမိမျှော်လင့်တောင့်တထားတဲ့ဘဝတစ်ခုဆိုတာတော့ရှိကောင်းရှိနိုင်တယ်အဲ့ဒီလိုဘဝမျိုးမှာမိမိမျှော်လင့်တောင့်တနေတဲ့ဒီလိုယူပါယုံမျိုးတော့ရကောင်းလေရဲ့လို့ထိုဘဝကိုလှမ်းပြီးတွေ့တတ်မဲ့နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဘဝရကတန်ရောစဉ်တစ်ခုပေါ်လာတယ်ဒါယူပါယုံနဲ့ပတ်သက်တယ်နော်ကဲနောက်တစ်ခုအာယတိပိဧဝရူပသီလပတ္တသမာဓိယေတောအတ္တကာလတုံတိသီလပတ္တသမာဓိယံတတ္တသီလပတ္တပရမတ္တတညောသနာဥပ္ပစ္စတိအာယတိပိနောက်အနာဂတ်ဘဝတစ်ခု၌လည်းပဲဧဝရူပသီလပတ္တဤကဲ့သို့သောသီလပတ္တအကျင့်ကိုသမာဓိယေတဝါဆောက်တည်၍ဧတံဧဝရူပံရူပရမဏဤကဲ့သို့သောယူပါယုံမျိုးကိုလက်တုံးရခြင်းကတက်ကတကောင်းပေ၏ဤသည်ဤသောနှလုံးပိုင်း၍သီလပတ္တအကျင့်ကိုသမာဓိယံတတ္တဆောက်တည်ခြင်းနေတဲ့ပုဂ္ဂိုလ်ရဲ့တန်တန်၌သီလပတ္တပရမတ္တသင်္ညောဇနံသီလပတ္တပရမတ္တတန်ရောရှင်တရားသည်ဥပ္ပစ္စတိဖြစ်ပေါ်၍လာပေ၏နွားလိုကျင့်နဲ့ခွေးလိုကျင့်နော်ဒီလိုနွားလိုကျင့်မယ်ဒီလိုခွေးလိုကျင့်မယ်ဆိုလို့ရှိရင်မန္တရာမလွတ်မြောက်နိုင်တဲ့ကိလေသာတို့မှာစင်ကြယ်နိုင်တယ်လို့မှတ်တော်အဖြစ်သုံးသပ်နေတဲ့တန်ရောရှင်တစ်ခုကိုတော့သီလပတ္တပရမတ္တတန်ရောရှင်ခေါ်တဲ့ဒိဋ္ဌိခေါ်တဲ့အကျိုးတစ်ချောင်းပဲနော်အဲ့ဒီသီလပတ္တပရမတ္တဒီတန်ရောရှင်တရားကိုဒီလိုကျင့်လို့ရှိရင်တော့ဒီလိုနွားလိုကျင့်မယ်ဒီလိုခွေးလိုကျင့်မယ်ဆိုလို့ရှိရင်တော့မိမိမျှော်လင့်တောင့်တနေတဲ့ယူပါယုံတစ်မျိုးမျိုးကိုတော့ရလိမ့်မယ်ဆိုတဲ့ဥတည်ချက်ရှိအဲ့ဒီလိုဥတည်ချက်ဖြင့်ဒီသီလပတ္တလို့ခေါ်ဆိုအပ်တဲ့နွားလိုကျင့်တဲ့အကျင့်ခွေးလိုကျင့်နေတဲ့အကျင့်ကိုဆောက်တည်ပြီးကျင့်ခဲ့မယ်ဆိုရင်ထိုကျင့်နေတဲ့ပုဂ္ဂိုလ်ရဲ့တန်တန်၌သီလပတ္တပရမတ္တတန်ရောစဉ်ကျိုးတစ်ချောင်းပေါ်လာပြီသူကလည်းခိုင်းတဲ့အကျိုးပဲနော်ဒီကကြီးတွေပြန်စဉ်းစားကြည့်တာကိုပြောနေတဲ့အကျိုးပဲသူတို့ကတော်တော်လေးခိုင်ခန့်တဲ့ကျိုးတွေဆက်တော့ဖို့လည်းတော်တော်လေးဖြစ်ခုနကကြည့်ဖို့ကမ္မရကတန်ရောစဉ်ယူပါယုံတစ်ခုမိမိနှိမ့်ချက်နေတဲ့ယူပါယုံတစ်ခုအပေါ်နဲ့တွေ့တန်နေတဲ့ဒီစိတ်ထားလေးကိုဖြတ်ပြီးစမ်းပါဘုန်းကြီးကတော့ဒီလိုနည်းနည်းလေးစမ်းကြည့်တာပါ
Chilo ne pick up like Bala, Lula Beauty, Roga Bajo, the guy of the Gaji Sabia in it. Oh, Baba of Jamabio, Honda, that Sabia in it, Buffalo, when you back up your late, I got a little leave the later. The Geranja do that, Chilone, Gambo, Majone, Honda, Leonard on Joyeva, Majoyev, Honda. Camara got Nayosis, Chapuya, Medan Kid, to the Choma. Dona Srale Bunga, Jamibo, again Dona, a Tamaji Sidabi, Gine Busra, Drodi Kid, Chapuya, check it to the Choma. Not a good deal, Mana Nayosis, a Tengini, the Gogo Tengini. Ajin Silade Goga Aboga, the Median Silade Aboga, a Fodini Silade Aboga, a Fodini Silade Aboga, Sinagaji Silade, good Sinigaga of Bogong. When you never some do swimmer at John Jobu. Indian Aleba Kanakita Dora Doma, Indian must be seen to do it, or DBC with Judo, but Jubisi did it on Gondi, and I'm Yanam Jori. The yogi did a book with it, Bama, no? Dumia in Kana Alebora to the little job with Jora, Dimana Diogen, Demian Goya, the essential of it. Here I knew it gone on a wine season of good Yamido Denny and Java, no? Swimmer and John Duga, Jobu, no? Taja Duga, Nayaragamadi, Goni, Shenjan, and Sitali. Shantoku, thoroughly, take care of it. So my Dago Gimasu, Magini Yabu, Dona, no? Not a good. You buy a good Lisa Duval, Lusa, Adalo Lusa, Eddie as well, showed you a madam you get. Dine Udino, Marnava, you say she needed Bogorigo, Udino, Misa Deti, Udino, Jolino, Hobo, Jojino, Hobo, no? Marnava, you say she did Bogorima, 20 a sweat of Jolin Chiban. Ari Bogorima Droga, Fanzin Brahma Ada Side, a Fanzin Kayare, Diva Ada Side, so that you are a good Natanya. Anyone I get a metropolitan Mahabamaga Fanzin, Brahma Ada. Mahabamaji Fanzin, Drawadi, Nandama. Mabiaziba Ajaga, Kaima Nidara Avi, Ziva Ada, Side, Natanja. Korea Badaji Dole, God called it Tower of Yad Kinga, Fanzin, Parama Ada Side, Natanja. A Fanzin kind of Rawadi Janamala, Ziva Ada, Side, Natanja. Islam Bada Winnie Dole, Kora, Asinja, Domo, Anna Asinja, Fanzin, Natanja. Parama Ada Side, Natanja. Rawadi Janamala. Made Mabiobe, a jay, Kaimani, Ziva Ada, Dekan. Eddie Ada, Wara, the could touch it, Java, Lulun, Mia. Mayabo Namuna, the could give David Kilosina. Good, the Joe Islam Bada Winyabo, Jared, can you feel no? Aboma Droga, Kone, Abonga, Poland, Eugenia, Matio, the Hari Kandai. The Boma, near Pombo, can you feel that? Papilo Matia Reno, or the chain. Korean Islam Balavino, you sat Yabo, no? The young don't need the Nisra, the Nis Polam. They come a bomblelo Vina, Kavabja de Nico. Kavabja de Nima, the young seeing it need. So the young seeing it need the chain Ponali. Volare didn't come up, the Manoriga, the Vokia, Mobio. The young sea on Nalin, Eddie Kama, Mada Talusi, look on the boy gone. Gone aboga Yegina Mation Quata. Mada time, look on. Beluga Mada time, Aikama, Madima Biovene, and Jaka came on here that I did Adari. She needed look at the no? I didn't need that on my do at the Yasin later on Yogin of Bogo Mia Cham. Going about Yogin of Bogo Biadigan and Kodoli said, Julius and Yogi Jessie, the Adawara. Any Adawara that could should you. Levamna, you got kindness to the tongue, no? Not a good one, Dilabada Brahmada, no Quillo Jim as looking, Jensen, the cook. Nana Mas, Lumio Nainajidama, Indian Nainaju, he's one and Jehan, you carry, one and Jehan, can you to the town to cook? Not a good you buy your stove of one lemon, no lemon, I nothing about bones and do no? You didn't any about it. Yogo Adala, Adaya Osala,
ဝေဒနာတင်ညာသင်္ခါရဝိညာဉ်တွေကိုလည်းအတ္တလားအတ္တရဲ့ဥစ္စာလားစသည်ဖြင့်ကျွမ်းနန်းယုံကြည်နေတယ်သို့မဟုတ်သံဃာရှိအဲ့ဒီသံဃာတစ်ခုဟာလည်းဝိသုကိစ္စသံဃာရှင်ခေါ်ပါတယ်ဒီဝိသုကိစ္စခေါ်တဲ့သံဃာရှင်တစ်ချောင်းဆိုတာလည်းဖြတ်တော့ဖို့တော်တော်လေးခက်ခဲတယ်ဒါခင်ကန်းနဲ့ကျိုးရည်ကြီးပဲဖြစ်တယ်နော်နောက်တစ်ခုဟောဝတ္တဣတရူပမနဣတရူပရမဏအင်းညနလဘယောတိဥဒ္ဓယတောဣတတညောဇနာဥပိသတိဣတရူပရမဏဤယူပါယုံမျိုးကိုအင်းညငါမှတပါးသောအခြားသောတတ္တဝါတို့သည်နလဘယုံမရရှိကြပါကုန်မူကဟောဝတ္တဩကောင်းလေစွာဣတိဤသောဥဒ္ဓယတောညုစုဆောင်မြောင်း၍နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာနဲ့ဣတတညောဇနာဣတတယောဇတရားသည်ဥပိသတိဖြစ်ပေါ်၍လာပေ၏ဣတညုစုဆောင်မြောင်းကိုယ့်ရဲ့တာမနာလိုတဲ့သဘောဒီတော့ဒီလိုယူပါယုံမျိုးငါမတပါအခြားသောပုဂ္ဂိုလ်တွေမရရင်တော့သိကောင်းမယ်သူတစ်ပါးတဲ့ပုဂ္ဂိုလ်ကစားခြင်းနော်သူများတွေရသွားမှကိုသိချင်မှသိပြီးတော့နှိမ့်ချက်ရေစုနေဘာများဆိုင်စဉ်းစားကြည့်နော်သူလည်းသူကနဲ့သူရခြင်းရလိမ့်မယ်ပေါ့ဒါပေမဲ့ကိုယ့်တဲ့တာသွားမှကိုတော့နည်းနည်းမှမခံနိုင်ဘူးသိမထတတ်တော့အချောင်အကုသိုလ်တရားတွေမတိုးပါဘူးလားတိုးပါလေနော်ဒီတော့မိမိကသူတော်ဘာအပေါ်မှာညှို့စုစောင်းမြောင်းထားတဲ့အခါကျတော့ဒီညှို့စုစောင်းမြောင်းတဲ့ကံဒီညှို့စုစောင်းမြောင်းတဲ့အကုသိုလ်တရားတွေဆံရပြီးကံဒီကိုထူထောင်ထားခဲ့ရင်ထိုကံကအကျိုးပေးတဲ့ဘဝတခုမိမိရရှိပြီမိမိကိုလည်းအချောင်းညှို့စုစောင်းမြောင်းတဲ့ပုဂ္ဂိုလ်တွေအလိုလိုပေါ်လာတယ်ကောင်မတွေကသူတို့နဲ့ဘာဆိုင်တယ်လဲငါ့ကိုပဲသူတို့ကမကြည်မနဲ့ဖြစ်နေတယ်ဟောဒီချို့မပြောဘူးလားပြောတယ်ဘာဖြစ်လို့ဒီမကျင်တဲ့ပုဂ္ဂိုလ်တွေကသူ့မှာဝိုင်းဝိုင်းနေကြသူတို့ဘာဒီမကျင်တဲ့လောက်တဲ့ကံတွေကိုသူကပြုစုပြုထောင်ခဲ့တယ်ဒီရစိတ်မထက်ရုံပဲပတ်စံတပြားမှမကုန်မဲနဲ့အချောင်အကုသိုလ်ရစိတ်ထက်တတ်မယ်ဆိုလို့ရှိရင်လူနဲ့သူကနဲ့ဖြစ်တာပဲနော်ဒီချက်နဲ့ပတ်သက်ပြီးဦးဇင်းရဲ့သတင်းတော်မှာကိုကြီးတစ်ပါးပေါ့ဒီခုတော့ယဟန်ဖြစ်သွားပြီကြားတယ်သူ့ရဲ့အတွေ့အကြုံလေးတစ်ခုပြောပြတယ်ဘုန်းကြီးတစ်ပါးနဲ့သူကဆွမ်းခံလိုက်ဘုန်းကြီးကဘုန်းကန်ကြည့်တယ်ဒီကတော်မတွေကကြည်ညိုတယ်